ထူးသဖြင့်တော့ဒါဘက်ပြောင်းရေးအစီအစဉ်ပါเนาะအရှိမလည်းပြောသလိုပဲ NUG အနေနဲ့လည်းဒါဒီတူရင်ခွင်ဆိုတဲ့အစီအစဉ်လေးလည်းတောက်လျှောက်ဒါတနင်္ဂနွေလုံးအနက်လက်လက်မီအောင်လှုပ်ဆောင်ထားတာရှိသလိုကျမတို့ဒီဘက်ပြောင်းစီမံကတော့ဒီ Greenie ပြည်နယ်ထဲမှာရှိတဲ့တန်ရာစုတွေပါเนาะဒါအပြင်ဒီ Greenie နဲ့အနီးတစ်ဝိုက်ဆက်ရပြင်းဒီလိုမျိုးဘက်ပြောင်းဖို့အစီအစဉ် Greenie မှာဘက်ပြောင်းလာဖို့အစီအစဉ်ကိုစိတ်ဝင်စားတယ်ဆိုရင်ဒါဟိုလှုပ်ဖို့ပေါ့เนาะပြီးတော့ဒါတိုက်လဲတိုက်တော်နဲ့ဒီဟာလည်းကျမအရှိမပြောခဲ့သလိုပဲဒါနောက်ဆုံးအနေနဲ့ဆိုဒါနိုင်ငံရဲ့ဂုဏ်သိက္ခာကိုစစ်တပ်ရဲ့ဂုဏ်သိက္ခာကိုပြန်ဖက်စင်နိုင်မဲ့နီလန်လည်းဖြစ်တဲ့အတွက်အရေးကြီးတယ်ပေါ့เนาะဒုတိယတရားကိုကျွန်တော်တို့ဖိတ်ခေါ်လိုပါတယ်PVO 2124ဆိုပြီးလက်ထောင်ထားပါတယ်အပေါင်းစနစ်ပြဖို့အတွက်အပေါင်းစနစ်မြင့်မြတ်ပြဖို့ဖိတ်ခေါ်လိုပါတယ်ဟုတ်ကဲ့စက်ကောင်စီတက်ကိုဖြိုချအဆုံးသတ်နိုင်ဖို့ဆိုဓမ္မကအချံပေးခြင်းတော့ဘောတိချက်ပုံပြီးတော့ဘလို့ပိုကောင်းအောင်ပို့ပြီးတော့ထိရောက်အောင်လုပ်ဖို့ sharing လုပ်ပြီးခြင်းနဲ့ဟောတိချင်တာတော့ဓမ္မမီးခြင်းတော့ဒီဖြိုချဖို့ one army ဖြစ်ဖို့ဆိုရင်ဓမ္မတို့တပ်ပေါင်းစုတွေဖြစ်ဖို့လိုတယ်ပေါ့နော်ဒီတပ်ပေါင်းစုတွေဖြစ်ဖို့ဆိုအဲဓမ္မတို့မြေပြင်ကရဲဘော်တွေတပ်ပေါင်းစုတွေအဖွဲ့တွေ꿰မနေဘဲနဲ့ညီညီတွေသွားမယ်ဆိုပိုကောင်းတယ်ပေါ့နော်မဟာမိတ်တွေပို့လုပ်နိုင်မှပုံမြန်မယ်လို့ဓမ္မကတော့ရှင်းတယ်။အဲဒီမြေပြင်မှာဆိုရင်တချို့ဆိုရင်ပုတ်တိုက်မှုတွေရှိတယ်ပေါ့နော်။ပုတ်တိုက်မှုတွေများလာရင်မကောင်းဘူးပေါ့။အဲဒါတွေကိုလည်းဓမ္မကအဲပို့ပြီးတော့အောင်မြင်အောင်လုပ်စီရှင်းတယ်။အဲဆိုတော့ဓမ္မကဟိုအနာအစာတွေပုတ်တိုက်မှုတွေအဲမဟာမိတ်တပ်ပေါင်းစုတွေညီညီညွတ်ညွတ်ဖြစ်ဖို့တွေအတွက်ကိုဒီချက်ပို့ပြီးတော့ဘလို့လုတ်ဆောင်နိုင်မလဲဒီချက်ပို့ပြီးတော့ one army တပ်ပေါင်းစုတွေဖြစ်ဖို့အတွက်ဘလို့မျိုးဒီ MOG တွေကလုတ်ဆောင်ပေးနိုင်မလဲဆိုတာကသိချင်တာပါရှင်ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်ဒါဆရာမခင်ဗျားတို့ဒီချက်ကောင်းကြီးကိုကျွန်တော်ဖြိုချနိုင်ဖို့ဆိုရင်ကျွန်တော်တပ်ပေါင်းစုတွေဖြစ်ဖို့ပေါ့နော်တင်းချင်းတချွတ်တဲ့အဲစုစည်းညီညွတ်တဲ့တပ်ပေါင်းစုတွေဖြစ်ဖို့မိဘမှာပုတ်တိုက်မှုတွေယုံနေဖို့လိုတယ်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုတွေလှုပ်ဆောင်ဖို့လိုမလဲပေါ့နော်ဆရာမကတော့ MOD ဟို Energy Business ဆက်ဆက်ပြီးမေးတော့ပြမယ်လို့ဒီမေးခွန်းတော့ကျွန်တော်အနေနဲ့ဆရာမစူဘရိုမာရဲ့ဖြေချချက်ဘူဂျက်အနေနဲ့ဖြေပေးဒီမှာလည်းကျွန်တော်ဆရာမကိုဖြေချပေးဖို့အတွက်ဖိတ်ခေါ်လို့ပါဆရာမဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ဟိုဒီ Greenie မှာဆောင်ရွက်တဲ့အခြေအနေလေးကိုနည်းနည်း sharing လုပ်ပေးချင်ပါတယ်ဆိုတော့ကျမတို့ Greenie မှာဟိုအသေးဆုံးပြည်နယ်လူဦးရေအနည်းဆုံးပြည်နယ်ပေါ့နော်ဒါပေမဲ့လည်းငကိုကလေးကအာနာမသိန်းခင်ကလေးကအာကျမတို့စီမှာဟိုတိုင်းနာအီယာဟိုတပ်ဖွဲ့တွေကဒါ၄ဖွဲ့ထက်မနေဘူးပေါ့နော်အများကြီးရှိတယ်ဆိုတော့ဒီကိုရဲ့ control area တွေမှာလည်းရှိတယ်ပေါ့တချို့တွေဆိုရင်ဒါအုတ်ချုပ်ရေးရန်တရားတွေပါဟိုဒီရှိတယ်ပေါ့နော်အုတ်ချုပ်ရေးရန်တရားတွေပေါ့ဥပမာဆိုရင်တရားဥပဒေစိုးမိုးရေးဆိုင်ရာကိစ္စရပ်တွေဒါတပ်ဖွဲ့တစ်ခုထဲအနေနဲ့မဟုတ်ဘဲနဲ့တချို့တော့တရားစီရင်ရန်တရားတွေအုတ်ချုပ်ရေးရန်တရားတွေဒီဟာတွေကိုဆောင်ရွက်နေတာရှိတယ်ပေါ့နောက်ဆုံးပညာရေးကျန်းမာရေးကဆောင်ပါတော့ဆိုတာရှိနေပြီးသားဖြစ်ပါတယ်ဆိုတော့2023ခုနှစ်မှာအာဏာသိမ်းမှုဖြစ်လာတဲ့နောက်ပိုင်းမှာလည်းဒါ local pdf တို့လိုမျိုးပေါ့နော်အများကြီးပေါ်လာတယ်ဥပမာဆိုရင် greenie မှာဆိုရင် demoso pruso phaso message ပေါ့နော် mobie phe khon စသဖြင့်ဒါမျိုးပေါ့ mobie phe khon ကတော့ဒါတမိုင်းကြောင်းရတာ greenie ရဲ့နေမည်ဖြစ်လို့ထည့်ပြောခြင်းဖြစ်ပါတယ်ဆိုတော့အဲ့လိုမြို့နယ်တွေကိုစားပြုတဲ့အဖွဲ့တွေကလည်းပေါ်လာတယ်ပေါ့ဒီပြိုင်နဲ့ထဲဒါတပြည်နယ်လုံးဟိုလွမ်းခြုံပြီးတော့ view ဟာတွေဖွဲ့တိုက်ထုတ်နေတဲ့ဒါစစ်ကောင်စီကိုတိုက်ထုတ်နေတဲ့ KNDF လိုမျိုးလည်းရှိတာပေါ့နော်ဆိုတော့တပ်ဖွဲ့တွေကအရင်များတယ်တပ်ဖွဲ့တွေအရင်များတဲ့ခါမှာဆောဆောဆီမပြောသလိုပဲဒီ2023မှာဟိုပေါ့နော်ဟိုဘယ် control နဲ့ဘယ်သူအောက်ကနေဘယ်လိုသွားမလဲဆိုတော့ဟာတွေကလည်းမရှင်းလင်းတော့အများရှိရတချို့ကတော့ဒါ NUG ရဲ့တက်ဖွဲ့အနေနဲ့ဟို NUG ရဲ့ကွယ်ရေးဝင်ကြီးဌာနရဲ့တက်ဖွဲ့အနေနဲ့နေတဲ့ဖွဲ့ရှိသလိုတချို့ကတော့ဒါကိုယ့်အကူပေါ့နော်ဟိုလွတ်လွတ်လပ်လပ်လှုပ်ဆောင်တဲ့လူတွေရှိတယ်တချို့ကတော့ဒါ KNDF လိုမျိုးကတော့ငကူကလေးကဒါသူတို့ရဲ့နိုင်ငံရေးကြီးညာစာတမ်းမှာပြည်နယ်ဆိုရပေါ်ပေါက်လာတဲ့ခါကျရင်ဒါပြည်နယ်ရဲ့တက်ဖွဲ့အနေနဲ့ဆက်ပြီးနေသွားမယ်ဆိုတဲ့ဟာမျိုးတွေပေါ့နော်ဒီလိုမျိုးလည်းရှိတယ်ပေါ့ဆိုတော့အဲ့လိုမျိုးချိန်မှာစီရေးရတော့လကောင်းပေါ့နော်စီရေးအရမှာဟိုစုပေါင်းတဲ့ common decision လိုမျိုးဟိုတိုက်ထုတ်တဲ့ဟာမျိုးပေါ့နော် common စုစည်းတဲ့ဟိုအမိန့်ပေးချက်မျိုးတွေကလိုအပ်ချက်တွေရှိတဲ့အတွက်ကြောင့်မို့ရော့ရဲမှုတွေရှိတယ်ပေါ့ဆိုတော့ဒါစည်ရေးတစ်ခုထဲပဲလားဆိုတဲ့အတွက်ကြောင့်မဟုတ်ဘူးဥမာဆိုရင်မြေပြင်မှာရှိနေတဲ့ဒီတချို့တော့ဆက်ရှောင်းရေးတွေတချို့တော့ဒီဒေတာမှာရှိနေတဲ့ဟိုကိစ္စရက်တွေမှာလည်းဒါထိခိုက်မှုရှိတယ်ပေါ့နော်ပုတ်တိုက်မှုတွေဖြစ်လာတဲ့ဟာတွေအများရှိတယ်အဲတောင်မလို့ဒီ2020နှစ်လယ်ပိုင်းကနေစပြီးတော့အဲတုန်းကဆိုတော့ IC မပေါ်လာသေးဘူး KSCC ပေါ့နော် KSCC နေအနေနဲ့ကဒီတပ်ဖွဲ့အင်အားစုတွေကို
ဒါစုပေါင်းညီညွတ်ဖို့အတွက်ကိုစပြီးတော့မြေပြင်မှာတပ်ဖွဲ့ချင်းစီလိုက်ပြီးတွဲဆောင်တာတွေနောက်ပြီးတော့ဒီတိုက်တဲ့အချိန်ကျရင်အားလုံးတစုတစည်းနဲ့ဟိုတိုက်ဖို့အတွက်ဟိုလှုပ်ဆောင်တဲ့လုပ်ငန်းတွေကိုဒါတစက်မက်မက်2023ကလေးကလှုပ်လာခဲ့တယ်ပေါ့နော်ဆိုတော့အဲ့ရလက်ကဒီအနည်းဆက်ဆုံးပြောရမယ်ဆိုတစ်လီလုံးရလက်ကိုပဲကြည့်ရမယ်ပေါ့လေဆိုတော့မြေပြင်မှာရှိနေတဲ့တပ်ဖွဲ့ရင်အားစုတွေတပ်ပေါင်းစုအနေနဲ့တိုက်ထားတဲ့ခါမှာဟိုပို့ပြီးတော့ဟိုဟိုဟာအောင်မြင်မှုတွေပို့ပြီးတွေ့ရတယ်နောက်ပြီးလို့ရှိရင်ဒီစီးလုံးညီညွတ်မှုနဲ့ဒီခွန်အားတွေပို့ပြီးတွေ့ရတဲ့အနေထားမျိုးတွေဖြစ်တဲ့အတွက်ကြောင့်မို့အရန်ရည်ကြီးတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်တဲ့ခါမှာကျွန်မရှိမှပြောသလိုပဲဒီဟို KNDF အပြင်ပေါ့နော်ကျွန်မတို့ KNDF ဒေါ်လာကောင်ဒီ PDF ဒေါ်လာကောင်ဒီပြောရေးဆိုခွင့်ရှိရလို့တော့မဟုတ်ဘူးဒါပေမဲ့ဟိုဒါအပြင်ကနေတုံးသက်ကြည့်တဲ့ဟာမျိုးပေါ့နော်ဆိုတော့ဒီရလက်ကိုတော့တွေ့ရတယ်ပေါ့ဆိုတော့ဒီမှာဥဆောင်လုပ်နေတဲ့ခင်တရား KA လို့မျိုးလည်းရှိသလိုနောက်ပြီးတော့ဒီမှာပါဝင်နေတဲ့တိုင်းနာလက်နက်ကိုင်ရစုတွေရှိတဲ့ PDF တွေလည်းရှိတဲ့အတွက်ကြောင့်မို့ပို့ပြီးတော့ဟိုရလက်တရားပို့ပြီးကောင်းမွန်တဲ့အနေထားမျိုးတွေ့ရတယ်ပေါ့နော်ဒါပြင်မူပါဒအရဆိုလဲကျမတို့ကြည့်မယ်ဆိုရင်ဒါ NUG နဲ့ကျမတို့ကချိတ်ဆက်ပြီးတော့လုပ်ရတဲ့ဟာမျိုးတွေရှိတယ်ဟိုချိတ်ဆက်ပြီးတော့ဒါဒီတပ်ဖွဲ့တွေရဲ့စုစည်းမှုညီညွတ်မှုနောက်ပြီးလို့ရှိရင်ဒီတပ်ဖွဲ့တစ်ခုချင်းစီရဲ့တွားတဲ့မူဝါဒတွေပေါင်းစပ်ညှိနှိုင်းတဲ့ဟာတွေကတော့ဒါအများကြီးလောက်ရတာဖြစ်တဲ့အတွက်ဂရနီမှာတော့လောလောဆယ်လို့တွားနေတယ်ပေါ့နော်အခုအုပ်ချုပ်ရေးကောင်စီအနေနဲ့ကလည်းပေါ့လေကျမတို့ IEC အနေနဲ့ကဌာန12ခုဖွဲ့မယ်ဌာန12ခုထဲမှာအခုဆိုကျမတို့9ခုလောက်ဖွဲ့ပြီးသွားပြီဆိုတော့ကာကွယ်ရေးဌာနလိုမျိုးပေါ့နော်ကာကွယ်ရေးဌာနတို့မဟုတ်ကာကွယ်ရေးကော်မတီပေါ့လေဆိုတော့ဒါတွေကိုလည်းဖွဲ့စည်းဖို့ရှိတယ်ဆိုတော့ဒီကာကွယ်ရေးကော်မတီအောက်ကနေပြီးတော့ဒီထက်ပိုအားကောင်းတဲ့တပ်ဖွဲ့တွေပို့ပြီးပါဝင်လာအောင်နောက်ဘလို့ရှိရင်ဒီဟိုတပ်ဖွဲ့တွေအားလုံးစုစည်းနိုင်အောင်ကျမတို့ဟိုလှုပ်ဆောင်ဖို့အစီအစဉ်တွေလည်း IEC မှာတော့ရှိရဲပေါ့နော်ဆိုတော့အသေးစိတ်အစီအစဉ်ကတော့တချို့ဟာလေးတွေဒီမှာပြောဖို့ခက်တယ်နောက်ဘလို့ရှိရင်ညှိနှိုင်းဆွေးနွေးမှုတွေကကျမတို့တချို့ဟာတွေပြောလို့မရသေးတာတွေဆင်သင့်ဖြစ်သေးတဲ့ဟာတွေလည်းရှိရဲပေါ့နော်ဒါပေမဲ့ IEC ကနေပြီးတော့ဒီဟာကိုဟိုဆောင်ရွက်သွားပေါ့တော့ဒါအရေးကြီးလုပ်ငန်းစဉ်တစ်ခုထဲကဗျူဟာတစ်ခုအနေနဲ့ချမှတ်ထားတာရှိရဲပေါ့ဆိုတော့အကရနီမှာတော့အဲ့လိုလှုပ်သွားဖို့အစီအစဉ်တွေရှိရဲပေါ့နော်ထို့နည်းတူပဲပေါ့လေတချို့တော့ပြည်နယ်တိုင်းတွေမှာလည်းအဲ့လိုမျိုးပြည်နယ်သက်တိုင်းသက်စတဲ့ဖြစ်ပေါ့နော်ဟိုဒီအမျိုးသားသက်စတဲ့ဖြစ်ဒီလိုမျိုးတွေနဲ့ဖွဲ့စည်းပြီးတော့စုပေါင်းမှုတစ်ခုတည်းရှိမယ်ဆိုရင်တော့ဟိုဆ iam ရဲ့မိခွန်းလိုပဲပေါ့လေနော်ပို့ပြီးတော့ဟိုရလက်ကောင်းတွေပို့ပြီးရှိလာမယ်ပို့တိုက်တွေနဲလာမယ်ဆိုတော့ဒီအပို့တိုက်တွေနဲလာလေလေရလက်ကောင်းတွေဟိုပို့ပြီးရလာလေလေဒါတော်လန်ရေးခြေလန်းရဲ့ဟိုပို့ပြီးတော့အောင်မြင်မှုအတွက်ပို့ပြီးတော့နှီးဆက်တဲ့ရလက်တွေပဲဖြစ်တဲ့အတွက်ကြောင့်မို့လူထုတွေကတော့ဟိုအမြန်ဆုံးကိုယ်အိမ်ကိုပြန်ရမယ်လူထုတွေအမြန်ဆုံးဟိုဟိုကိုယ့်ရဲ့ဟိုလုံခြုံရေးကိုဟိုအာမခံနိုင်မယ်ပေါ့နော်ပြီးလို့ရှိရင်ဒီအမြန်ဆုံးဖွံ့ဖြိုးတိုးတက်မဲ့အနေထားမျိုးတစ်ခုဖြစ်တယ်လို့တော့ကျွန်မလည်းယုံကြည်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အမြန်ဆုံးလဲဟိုလှုပ်ဆောင်မှုတွေပို့ဆောင်ပေးနိုင်မှာလို့လဲကျွန်မအဆုတောင်းပေးပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့အကြံပြုတိုက်တွင်းနဲ့မေးမြန်းပြီးသွားတဲ့ဆရာမကိုရောဖြေချပေးတဲ့ဆရာမစုပရမကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျတော့ဒီ comment ချက်ပေါက်ကနေပဲထပ်မေးထားတဲ့ဟာတွေတခုပဲဆရာမစုပရမကိုပဲထပ်ပြီးတော့အတူလေးမေးခြင်းပါလေဗောနော်ဒီပပြောင်းလို့မရသေးတဲ့ကလေးတွေဗောနော်သူဆိုတော့ဒီပပြောင်းလို့မရသေးတဲ့စတက်ချေကအဲစတက်တချို့ကိုရောပကူးပြောင်းလာနိုင်အောင်ဘယ်လိုမျိုးအဲလှုပ်ဆောင်လို့ရနိုင်မလဲတဲ့ပပြောင်းလို့မရသေးတဲ့အဖွဲတချို့တွေကိုဗောနော်အဲဒါနဲ့ပတ်သက်ပြီးရောဟောခွဲ့ဆရာမစုပရမအနေနဲ့တူလေးဖြည့်ပြီးလို့ရနိုင်မလားမြတ်ဟုတ်ကဲ့ခြေစစ်တင်ပါလေဟုတ်ကဲ့ဆိုတော့ကျမတို့ကတော့ဟိုအထူးသဖြင့်တော့ဒါဘက်ပြောင်းရေးစီဇန်ပါနော်အရှိမလည်းပြောသလိုပဲ NUG အနေနဲ့လည်းဒါတိတူရင်ခွင်ဆိုတဲ့အစီအစဉ်လေးလည်းတောက်လျှောက်ဒါတနိုင်ငံလုံးအနက်လက်လက်မီအောင်လှုပ်ဆောင်ထားတာရှိသလိုကျမတို့ဒီဘက်ပြောင်းစီမံကတော့ဒီ Greenie ပြည်နယ်ထဲမှာရှိတဲ့တန်ရာစုတွေပါနော်ဒါအပြင်ဒီ Greenie နဲ့အနီးတစ်ဝိုက်ဆက်လက်ဖြစ်ဒီလိုမျိုးဘက်ပြောင်းဖို့အစီအစဉ် Greenie မှာဘက်ပြောင်းလာဖို့အစီအစဉ်ကိုစိတ်ဝင်စားရဲဆိုရင်ဒါဟိုလှုပ်ဖို့ပါနော်ပြီးတော့ဒါတိုက်လဲတိုက်သွန်းတယ်ဒီဟာကလည်းကျမအရှိမပြောခဲ့သလိုပဲဒါနောက်ဆုံးအနေနဲ့ဆိုဒါနိုင်ငံရဲ့ဂုဏ်သိက္ခာကိုစစ်တပ်ရဲ့ဂုဏ်သိက္ခာကိုပြန်ဖက်စင်နိုင်မဲ့နီလန်လည်းဖြစ်တဲ့အတွက်ရေးကြီးတယ်ပေါ့နော်ဆိုတော့ဟိုဘက်ပြောင်းလို့မရသေးတဲ့လူတွေကတော့ဥပမာဆိုလို့ရှိရင်အမြန်ဆုံးဒါဟိုပထမဆုံးအနေနဲ့တော့ဒါဘက်ပြောင်းဖို့စိတ်ဆန္ဒရှိဖို့ပဲရေးကြီးရလို့ထင်ပါတယ်ပေါ့နော်ဆိုတော့နီးစက်ရကိုယ့်ရဲ့ဒီ CDN လောက်သွားတဲ့လူတွေရှိမယ်ပြောရှင်နောက်တစ်ခုကကိုယ့်ရဲ့ဒီနေမြေဟိုတာဝန်ကျဖူးတဲ့နေရာတွေမှာဆက်သွယ်ရရှိတယ်ဆိုရင်ဆက်သွယ်လို့ရတယ်ဆိုတော့ Greenie မှာကတော့ဒါဘက်ပြောင်းဖို့အစီအစဉ်ကို channel 4-5 ခုလောက်ကိုကျွန်တော်တို့ဆက်တွေ့ဖို့အစီအစဉ်နေဖွင့်ထားတာရှိတယ်ပေါ့နော်ဆက်ကြီးနဲ့တမျိုး Viber နဲ့တမျိုးဒါကျမတို့ Telegram တွေကနေဆက်တွေ့မလားဖုန်းနံပါတ်နေဆက်တွေ့မလားပေါ့နော်ဒီလို icon တွေကနေဆက်တွေ့မလားပေါ့နော်ဆက်တွေ့ channel တွေကိုဟိုမျိုးစုံဖွင့်ပေးထားတာရှိပါတယ်ပေါ့နော်ဆိုတော့ဒါကလည်းဟိုဘယ်အချိန်မှဘယ်လောက်ထိအကန့်အသတ်နဲ့ဆိုတာမျိုးတွေဘယ်နေ့မှဘယ်ချိန်ကြီးဆိုတာမျိုးတွေမဟုတ်ဘဲနဲ့ကျမတို့အစဉ်အသင့်ဖြစ်တဲ့အချိန်မှာဟိုဆောင်ရွက်နိုင်မယ့်နည်းလမ်းတွေဖြစ်တဲ့အတွက်ကြောင့်အမြန်ဆုံးဘက်ပြောင်းဖို့အတွက်ဆက်တွေ့ပြီးတော့ဆောင်ရွက်နိုင်ဖို့အတွက်ပဲတိုက်တွန်းခြင်းနဲ့ပေါ့နော်ဆိုတော့အထက်မှာရှိနေတဲ့လူတွေကတော့ဒါအမြန်ဆုံးပြောင်းဖို့အတွက်လှုပ်ဆောင်ရမယ်ဟိုကျမတို့ရဲ့
က်စီအမှန်မှာဆိုရင်တော့အရှိမပြောတော့လို့ပဲဒီ channel တွေကတော့ဟိုအများကြီးဖွင့်ထားတယ်ပေါ့နော်ဒီပြိုင်တဲ့ထဲဒီ NUG ကနေတဆင့်တော်၎င်းပေါ့နော်ဆက်သွယ်လို့ရမယ့်နည်းလမ်းတွေလည်းရှိနိုင်တယ်လို့တော့ဟိုထင်တယ်ပေါ့လေနော်ဟုတ်โอเคဆရာမအခြေစစ်တင်ပါတယ်ဆက်ပြီးတော့လက်ထောင်ထားတဲ့ကုတီဆက်ကိုထပ်ပြီးတော့ပါဝင်ဆွေးနွေးမြေမြပြဖို့အတွက်ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တခုလောက်ထပ်ပြီးဆွေးနွေးနေတာပေါ့နော်ဒီနေ့ဒီခေါင်းစဉ်ကတော့ကျွန်တော်ဒီစစ်ကောင်စီတပ်ကိုလည်းဖြိုချပြီးအစိုးတက်နိုင်ဖို့ဆိုတဲ့ခေါင်းစဉ်လည်းဆိုတော့ဒီစစ်ကောင်စီတပ်ကိုကျွန်တော်ဒီတော့ကျွန်တော်တို့စူးစမ်းနေတာလည်းနီလန်းပေါင်းစုံနဲ့ဒီစစ်ကောင်စီတပ်အင်အားချိနဲ့ပြီးတော့နောက်ဆုံးပြိုလဲသွားတဲ့ဒီဖြစ်ဖို့အတွက်ကျွန်တော်စူးစမ်းတာအဲ့ချိန်မှာကျွန်တော်ခုဟိုအဓိကဆွေးနွေးနေကြတယ်မလို့ကျွန်တော်ဒီဘယ်ပြောင်းမှုဆိုတဲ့နေရာမှာအဓိကကျွန်တော်ဆွေးနွေးနေတာဒီတက်နဲ့ရဲနဲ့ပဲဟိုကျွန်တော်အဓိကထားတာပေါ့နော်အဓိကထားရတဲ့အခါမှာခုစစ်ကောင်စီဘက်ကဘာတွေလုပ်လဲဆိုတော့ကိုကြီးသူတို့ကပြောသားတယ်လို့ဒီစစ်ကောင်စီဘက်မှာဘာတွေရှိတယ်ဆိုတော့ကျွန်တော်ဒီအစိုးရဝန်ထမ်းတွေရှိပါသေးတယ်အစိုးရဝန်ထမ်းတွေမှာဘာတွေရှိတယ်ဆိုတော့ကျွန်တော်တို့ဟိုအရင်တုန်းကကျွန်တော်တို့ဒီအောက်မြန်မာပြည်ဆိုရင်ဒီရန်ကုန်ဖောင်ကြီးပေါ့နော်အထက်မြန်မာပြည်ဆိုဒီမန္တလေးဇီးပင်ကြီးဒီလိုဘိုးဝန်ထမ်းတက်တော်တွေမှာအစိုးရဝန်ထမ်းတွေကိုသင်တန်းတွေပေးတဲ့အခါမှာဒီစစ်သင်တန်းကိုစစ်အခြေခံသင်တန်းတွေပေးထတာရှိပါတယ်အဲ့တင်တန်းတွေကကျွန်တော်ဒီ analysis ဆိုတဲ့အချက်မှာတော့ဒီအစိုးရဝန်ထမ်းတွေကိုဒီဇီးပင်းကြီးနဲ့ဖောင်ကြီးမှာကျွန်တော်တို့ဒီစစ်ပညာသင်တဲ့ဟာတော့ဖြုတ်လိုက်တယ်ဖြုတ်လိုက်ပြီးတော့အခုလက်ရှိမှာတော့ဒီဖောင်ကြီးနဲ့ဒီဇီးပင်းကြီးမှာဒီအစိုးရဝန်ထမ်းတွေကိုဒီစစ်သင်တန်းတွေပြန်ပေးနေလို့သတင်းတွေတော့ပြန်တက်လာပါတယ်အဲ့တော့ကျွန်တော်တို့လည်းဒီလိုတက်နဲ့ရဲရောပဲမဟုတ်ဘဲနဲ့ဒီတန်တဲ့အစိုးရဝန်ထမ်းတွေကိုကျွန်တော်တို့လည်းဘလို့အစီအစဉ်တရှိလဲဒီစစ်ကောင်စီကတော့ဒီနောက်ဆုံးအခြေအနေမကောင်းတော့ဘူးဆိုရင်ဒီအစိုးရဝန်ထမ်းတွေကိုပါသူကအသိမြင်ထားဖို့စာရေးထုတ်တာရှိတယ်စာရေးအဲ့လိုစာရေးထုတ်တာရှိတဲ့အတွက်ဒီဘက်ကကျွန်တော်တို့ဒီ depression အရေးလှုပ်ရှားတဲ့လူတွေအနေနဲ့ရောဒီတန်တဲ့ရဲတွေမဟုတ်ဘူးပေါ့နော်ဒီအစိုးရဝန်ထမ်းတွေအတွက်ကိုဘလို့ဒီအစီအမံတွေလှုပ်ထားတာတွေရှိနိုင်မလဲပေါ့နော်အဲ့ဒီတစ်ခုတော့အထပ်မေးချင်လို့ဟုတ်ကဲ့အဲကုဒီသာအခြေစုတင်ပါတယ်ဒီအစည်းအဝေးတွေတော့ဒီ NUG ဘက်ကလည်းထုတ်ပြန်နေတဲ့ NUG အစိုးရရဲ့ထုတ်ပြန်နေတဲ့အချက်လက်တွေလည်းရှိမှထင်ပါတယ်ဒီတိုလိုင်းအင်အားစုအသီးသီးကလည်းဖိတ်ခေါ်ချက်တွေထုတ်ပြန်ချက်တွေရှိမှထင်ပါတယ်ဒါတွေလည်းကျွန်တော်ရှိပိုင်းမှာတွေ့ခဲ့တယ်ပေါ့နော်သို့တော်လည်းဒါနဲ့ပတ်သက်ပြီးတော့ကုဒီသာရဲ့မိကုံနဲ့ပတ်သက်ပြီးတော့ဆရာမစူပရိုမာအနေနဲ့အနေချင်းတော့ထပ်ဖြည့်ပြီးတော့ဖြည့်ပြီးလို့ရနိုင်မလားပေါ့နော်ရနိုင်တယ်ဆိုဆရာမကိုဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ဒီ CDN နေနဲ့ပတ်သက်ပြီးတော့လည်းအခုချိန်ဒီကျွန်တော်တို့ဖိတ်ခေါ်ဆောင်ရွက်နေကြတာတွေဒီ Green နေမှာရှိတယ်ဒီဆိုတော့ NUG မှာလည်းဒီလို season နေရှိတယ်ပေါ့နော်ဆိုတော့ဥမာဆိုရင်ပြီးခဲ့တဲ့ဒီတစ်လီလုံးစစ်စင်ရေးကိုပဲညီဆက်စုံဥမာပြန်ပြရတဲ့အထက်မှာထွက်လာတဲ့ NaN CDN နေလည်းအများကြီးတွေ့တယ်ပေါ့နော်ဒီ NaN CDN တွေကိုကျွန်တော်တို့ဒီစုံစမ်းစစ်ဆေးကော်မတီနဲ့စစ်ဆေးမေးမြန်းပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ဒါပြန်လွတ်လိုက်တဲ့ season နေပေါ့ဆိုတော့အဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ Green ကတော့အဲ့ season တော့ကတော့ဟိုအယူအဆပြောရရင်တော့ကျမတို့စီမှာ green ni မှာ CDN policy မူဝါဒမရှိနေသေးဘူးပေါ့နော်။ဒါပေမဲ့လည်းဟို KSCC ကတော့ဒါ NUCC ရဲ့အဖွဲ့ဝင်ပြည်နယ်တစ်ခုဖြစ်တယ်ပြည်နယ် federal unit တစ်ခုဖြစ်တဲ့အတွက်ကြောင့်မို့ NUCC ရဲ့ဒီ CDN မူဝါဒနဲ့အတိုင်းပေါ့နော်ကျမတို့ဟိုဆောင်ရွက်တာလည်းရှိတယ်ပေါ့။ဆိုတော့ခုနောက်ပိုင်းမှာဒီ KSCC အနေနဲ့ကလည်းဒါ CDN မူဝါဒရဲ့ policy ကိုဒါစပြီးတော့ရေးဆွဲတယ်ပေါ့နော်။ရေးဆွဲတဲ့အချိန်မှာလည်းဒါဟို CDN တွေပေါ့ CDN လောက်ခဲ့တဲ့လူတွေပေါ့နော်။ကနဆောင်စီရီယံလောက်ခဲ့တဲ့လူတွေပါဝင်နိုင်အောင်တန်နေနှားထောင်လာတဲ့အစီအစဉ်မျိုးတွေဒါလုပ်နေတာရှိတယ်ပေါ့နော်ဒါလက်တော် KCC မှာလုပ်နေတာကိုကျွန်မတို့တလောက် sharing လုပ်ပေးခြင်းဖြစ်ပါတယ်ပေါ့နော်ဆိုတော့ဘက်ပြောင်းခြင်းအစီအမံလို့ပြောတဲ့နေရာမှာဒီကျွန်မတို့ဒီဘက်ပြောင်းခြင်းအစီအမံကိုကြော်ညာပြီးတဲ့နောက်ပိုင်းမှာပေါ့နော်ကျွန်မတို့ဒီ IC ရဲ့ Do Cry ရဲ့ဒီဘက်ပြောင်းခြင်းအစီအမံနဲ့ပတ်သက်တဲ့ဒါမိခွန်လည်းကျွန်တော်လုပ်တယ်ပေါ့နော်အဲမိခွန်အရာမှာဆိုလဲ Do Cry ကိုယ်တိုင်ပြောသွားတာရှိတယ်ပေါ့နော်ဆိုတော့ဒီတက်နဲ့ဒီလက်နဲ့ကန်တက်ဖို့ဖြစ်တက်နဲ့ရဲပဲမဟုတ်ပဲနဲ့ဒါတခြားသောဝန်ထမ်းတွေပေါ့နော်အတူဝန်ထမ်းတွေအနေနဲ့ဒါ CDN ပြန်ပြီးလှုပ်ဆောင်ဖို့ဆိုတဲ့ဟာမျိုးလဲအခုချိန်ထိဒါဆက်လက်ပြီးတော့ကျွန်တော်တို့ဖိတ်ခေါ်ထားတာရှိတယ်ပေါ့နော်ဆွမ်းနာဒီမှာဟိုမိခွန်လည်းတွေးလိုက်တယ်ပေါ့ချက်ပေါက်မှာဆိုတော့ဒီဟာလစာတွေကိုပြန်ပေးမလားပေါ့နော်ဆိုတော့ဒီလစာတွေကိုပြန်ပေးပါမလားဆိုတော့ဒီအစီအမံတွေကတော့ဟိုဂရနီမှာဘယ်လိုမျိုးဆက်ပြီးဆောင်ရွက်မလဲဆိုတော့ဒီမူဝါဒတခုမထွက်လာသေးတဲ့အတွက်ကြောင့်မို့ကျွန်မအနေနဲ့ပြောဖို့တော့ခက်တယ်ပေါ့နော်ဒါပေမဲ့လည်းကျွန်မတို့ကဒီ CDN တွေကအခု IEC ဖွဲ့အဲ IC ရဆောင်ရွက်မှုပဲပြောပြရမယ်ဆိုရင်တော့ကျွန်တော်တို့ IC ပေါ်လာပြီးနောက်ပိုင်းမှာဌာနတိုင်းမှာ CDN ရဲ့ပါဝင်မှုကိုအလေးထားဆောင်ရွက်ပြီးတော့ဟိုလှုပ်ဆောင်တာရှိတယ်ပေါ့နော်ဥပမာဆိုရင်ပညာရေးဌာနကိုကြီးလိုက်တဲ့အခါမှာပညာရေးဌာနမှာပုံမှန်ဌာနမှုတယောက်ပေါ့နော်ကျွန်တော်တို့ကဒါအစိုးရလို့တရားဝင်ကြားကာလမှာပြောဆိုတာမျိုးမဟုတ်တဲ့အတွက်ဒါဝန်ကြီးဌာနဆိုတဲ့အသုံးအနှုန်းလည်းကျွန်တော်တို့မသုံးဘူးပေါ့နော်အုပ်ချုပ်ရေးကောင်စီရဲ့ဒီရေးရာဌာနတွေမှာပညာရေးဌာနမှာဆိုရင်ဒါ CDN တွေပါဝင်လာဖို့အတွက်ကိုကျွန်တော်တို့လုပ်တယ်ပေါ့နော်မှာဌာနမှုနှစ်ကိုကဌာနမှုတဦးရှိုံနဲ့လုံလောက်တယ်သူဆိုနှစ်ဦးရှိုံနဲ့လုံလောက်တဲ့အခါမှာဌာန
နတိုင်းမှာဒါ CDND ရဲ့အဖြစ်ပါဝင်မှုနဲ့ဖွဲ့စည်းဆောင်ရွက်တာတွေရှိတယ်။ဒါကြောင့်မို့ CDND ရဲ့ပါဝင်မှုလုပ်ငန်းအတွေ့အကြုံတွေနဲ့ပေါင်းဆက်ပြီးတော့ဒါအုပ်ချုပ်ရေးအကြောင်းတည်ဆောက်မယ်ဆိုတဲ့အစီအစဉ်မျိုးကတော့ဒါ Greeny မှာလုပ်ရပေါ့နော်။ဆိုတော့မှပညာရေးမှာဆိုရင်ဒါအစဉ်မြင့်အခြေခံမှာဒီကိုစားပြုတ်ပြီးတော့တက်လာတဲ့ CDND နဲ့ပါတယ်လို့ကျန်းမာရေးနောက်ဆုံးစီမံကိန်းဗန္နာအခွန်ဌာနမှာတင်လဲဒါဟိုကျွမ်းကျင်တဲ့ဒီအခွန်ဝန်ထမ်းတွေကျွမ်းကျင်တဲ့ဒီစီမံကိန်းဝန်ထမ်းတွေပါဝင်တာမျိုးရှိတယ်ပေါ့နော်။ပြီးတော့ဒီအထွေထွေအုပ်ချုပ်ရေးလုပ်ငန်းတွေမှာလည်းပါဝင်တာရှိတယ်ပေါ့။ဆိုတော့ကျွန်တော်တို့ခုချိန်ထိဟိုဖိတ်ခေါ်တာတွေရှိတယ်။ဆိုတော့ဖိတ်ခေါ်မှုတွေအပေါ်မှာရောပြီးခဲ့တဲ့တစ်ချိန်ဒီ NaN CDN အနေနဲ့ပတ်သက်ပြီးစီမံဆောင်ရွက်မှုအပေါ်မှာရောဟိုတရားရခိုင်နှုန်းဟိုဂျင်းနဲ့အားရတဲ့လူတွေဟိုရှိနိုင်တယ်လို့တချို့တရားလည်းတရားရခိုင်နှုန်းဒါဂျင်းနဲ့အားရမှုမရှိပါတော့ဒါအဖြစ်ပေးပြရမယ်ဆိုတဲ့ဟာမျိုးတွေမဖြစ်မနေဟိုလှုပ်ဆောင်ရမယ်ဆိုတဲ့ဟိုမှတ်ချက်တွေလည်းရှိတယ်ပေါ့နော်။ဒါပေမဲ့လည်းကျွန်တော်တို့ကပြောတယ်လို့ပဲစနစ်ကိုတိုက်ထုတ်တာဖြစ်တယ်ဒီလူအရင်မြက်ခက်ခဲတဲ့ကျမတို့နိုင်ငံမှာဒီစနစ်ပြိုလဲပြီးနောက်ပိုင်းမှာကျမတို့အသွေးခေါ်တစ်စနစ်တက်နဲ့တည်ဆောက်ရမယ့်ဟာတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီပါဝင်မှုတွေကိုလည်းကျမတို့အခုချိန်ထိဒါခွင့်လွှတ်ဖို့အတွက်တောင်းခံနေဆိုရင်ရှေ့မှာပြောသလိုပဲဒါခွင့်လွှတ်တဲ့အစီအစဉ်လည်းရှိရမှာဖြစ်တယ်လို့အခုချိန်ထိလည်းပါဝင်ဖို့အတွက်ကိုကျမတို့ကတော့ဖိတ်ခေါ်ထားတော့မှရှိနေသေးတယ်ဆိုတဲ့ဟာမျိုး NUG ရဲ့အစီအစဉ်မှာတော့၎င်း IC ရဲ့အစီအစဉ်မှာတော့၎င်းဒါရှိနေပါသေးတယ်ပေါ့နော်ဟုတ်ဟုတ်ကဲ့ဖြည်းဖြည်းစုံစုံဖြည့်ချပေးသွားတဲ့ဆရာမတို့လည်းကျေးဇူးအများကြီးတင်ပါတယ်